ီကမှာတင်ဆက်ပေးဖို့အတွက်ရွေးချယ်ထားတဲ့အနုပညာရှင်ကတော့မင်းကလေးပရိသတ်ရဲ့အပြစ်မှုများစွာနဲ့အနုပညာလောကမှာဆရာဝန်မင်းသားအဖြစ်အောင်မြင်လာခဲ့တဲ့မော်ရယ်သီယိုဆောင်ဆိုင်းစီတန်ခမ်းရဲ့အနုပညာဘဝနဲ့သူ့ဘဝအကြောင်းကိုတင်ဆက်ပေးကြပါရစေ။မော်ရယ်သီယိုဆောင်ဆိုင်းစီတန်ခမ်းကိုတော့1986ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာမိဖွားခဲ့ပြီး၄ရောင်မြောက်သားအငယ်ဆုံးဖြစ်ပြီးတော့ဗုဒ္ဓဘာသာရှမ်းတယောက်ဖြစ်ပါတယ်။ပညာရေးမှာဆရာဝန်တယောက်အဖြစ်ထူးချွန်ခဲ့တယ်လို့အနုပညာလောကမှာလည်းအောင်မြင်မှုရရှိနေတဲ့မော်ရယ်သီယိုဆောင်ဆိုင်းစီတန်ခမ်းရဲ့ငင်းဘွားလီကတခြားနယ်ဘက်ကကလေးတွေလိုပဲကျောင်းပိတ်ရက်တွေမှာတော်ရဲချောင်းထဲမှာဆော့ကစားရင်တောတောင်တဘာဝအတိုင်းလွတ်လွတ်လပ်လပ်ဆော့ကစားရင်ကြီးပြင်းလာခဲ့သူဖြစ်တယ်လို့သူကဆိုပါတယ်။ငင်းဘွားတော့အများကြီးပေါ့အခုငယ်တာလက်ကြပြီဆိုအမှန်ပြီးတော့သိပြီ။ငယ်တုန်းကတော့နယ်မှာဆိုတော့ပြောပါတယ်ငယ်တကယ်ချင်းနေနဲ့ပုံမှန်လိုပါပဲသူများကလေးလိုပဲဟုတ်ပါနော်ငယ်ကကလေးလိုပဲကျွန်တော်ဟိုရှမ်းပြည်မှာဆိုတော့အမှအเจ้าတက်လိုက်အเจ้าတက်လိုက်ကြောင်းပြည်တဲ့နေဆိုရင်ငယ်ဆူပြီးတော့ရှောက်သွားတာပါနော်ဆိုင်ကလေးနဲ့ရှောက်သွားလို့တော်တယ်သွားလိုက်ချောင်းနဲ့သွားလိုက်နေလို့ကြီးလာငယ်ဘဝဖြစ်တမ်းမှုနဲ့ပတ်သက်ပြီးမြို့နဲ့နေဘက်တွေရဲ့ကလေးတွေရဲ့ကြီးပြင်းမှုကတော့အများကြီးကွာခြားလွန်ပြီးမြို့ပေါ်ကကလေးတွေကခရဲ့တိုးတက်မှုအရာဖုန်းကိန်းတွေမှာအချိန်ကုန်နေကြသလိုစေတောသက်အရွယ်လေးတွေဆိုဘားကလပ်တွေရောက်နေကြပြီးဖုန်းထဲမှာပဲနေကြတာများတယ်လို့စိုင်းစီတန်ခမ်းသူ့အမြင်ကိုဆက်လက်ပြောပြပါတယ်။ကွာပါရန်ကုန်နဲ့နေဆိုမြို့ကလည်းအကြီးပဲနော်ရန်ကုန်ကအကြီးပဲကွာတယ်။နေကြတော့ပေါ့တဘာနဲ့ပုံနီးစက်တာပေါ့ကျွန်တော်ဆိုလေနေမှာဆိုဒီအတော်ထဲမှာသစ်ပင်တွေပေါ်တောင်နေပေါ်ပေါ့နော်ရန်ကုန်မှာတော့အသိမရှိပါဘူးရန်ကုန်မှာတော့ဒီကျွန်တော်တိုက်တွေကြားထဲမှာကြီးတာပေါ့နော်ရန်ကုန်ပြီးနောက်ပိုင်းဆိုကလေးတွေကဂိမ်းရန်ဆော့ရန်ကုန်မှာဆိုရင်ဂိမ်းဆော့တယ်ပြီးဘားတွေပိုင်းများတယ်ပေါ့နော်ဘားတွေထိုင်တယ်ကျောင်းငယ်ကအဲ့မရှိတော့ငယ်ကဒီတိုင်းဟိုဆော့ခြင်းအဲ့လိုဘောလုံးကွင်းသွားဆော့တကယ်ချင်းရင်သွားဆော့သွားလေပေါ့ဘန်းချင်နဲ့သွားဆော့ဂိမ်းဆော့လိုက်ဘောလုံးကန်လိုက်အဲ့လိုအဲဟောပေါ့နော်အခု live ကရန်ကုန်အရန်ကွာသွားအဲ့သူခင်တဲ့သူဒါတော့လေဒါမျိုးပြနဲ့နေရလဲကွာမှာပေါ့နော်အဓိကတော့ဖုန်းတော့အရင်တုံးကြကျွန်တော်ငယ်တော့ဖုန်းမရှိဘူးလေအခုကျတော့ဖုန်းလေးတုံးတယ်လူရခေရီစီကြောင့်ပြောင်းလဲလာမှုအရငယ်ရတဲ့ကလေးတွေကအစစေချောသက်အရွယ်တွေအထိပါဝင်လူငယ်တော်တော်များများကလည်းဖုန်းတွေထဲမှာနေကြတာများပြီးပြင်ပအထီးတွေဆက်ဆံမှုတွေတဖြည်းဖြည်းပိုနေလာကနေဘက်ကကလေးတွေလိုသဘာဝအတိုင်းပြေးလွှားဆော့ကစားကြီးပြင်းလာမှုမရှိသလောက်ဖြစ်တယ်လို့သူကဆိုပါတယ်ကျွန်တော်တို့ဖုန်းထဲမှာနည်းနည်းနေအပြင်မှာများနေဖို့ကောင်းပါတယ်ဆိုဖုန်းထဲကนี่จําไว้เลยไม่ไกลเลยจําไว้ได้ไม่ไกลกว่าพี่อาเปิมาโซเชียลเลยได้ไม่ရှိတော့ဘောเนาะကောင်းတာတော့ online ပုံမှာလူတွေက information တွေအရင် share လို့ကောင်းတယ်ဘောเนาะတနေ့တယောက်ကအချိန်နဲ့တပြေးညီကွာဟိုတိနေဘာဖြစ်ဖြစ်လေးတနေ့တယောက်လည်းဟိုတိတာလေးမျှလို့ရတာဘောเนาะလိုရတဲ့လောက်ပဲ online မှာနေအပြင်မှာလည်းများများနေပေါ့จําไว้လည်းများများလို့တကယ်ချင်းလည်းအပြင်မှာများများရှာပါလို့ဆိုပို့ပြီးတော့ balance ရှင်းတယ်ထင်ပါငယ်ဘဝပညာရေးနဲ့ပတ်သက်လို့လေပြန်လေတန်းတငယ်ဘဝအကြောင်းကိုခုလိုပဲပြောပြခဲ့ပါတယ်။မူလရန်တော့လာရှိုးကျွန်တော်မူလရန်အလဲရန်ထိကကျွန်တော်လာရှိုးဟိုအလကငါအလကငါပေါ့နော်ကျွန်တော်တို့အဖေကဆရာဝန်ဆိုတော့ဆေးုံနဲ့အနည်းဆုံးကြောင်းပေါ့နော်အလဲရန်ကြောင်းအလကငါမှာကျွန်တော်မွန်မဒီကုန်းမှာတက်တယ်။ခုနှစ်တန်းလောက်တော့ဒီဦးလင်မှာအဆောင်ခဏနေပြီးတော့၈တန်းကြတော့ကျွန်တော်၈ကန်၈တန်း၉တန်းကိုအထက်ကကြောင်းပြောင်းပါတယ်လာရှိုးမှာအထက်ကနှစ်ပေါ့မတကနဲ့ဆယ်ရန်ကြတော့ကျွန်တော်မန္တလေးပေါ့နော်ဆယ်ရန်နေပြီးတော့တက္ကသိုလ်ကျွန်တော်ကျောင်းနောက်ဆုံးနှစ်တည်းကမန္တလေးအလုတ်တင်ပေါ့နော်ကျွန်တော်ကဆေးကျောင်းတက်ရတဲ့တက်တယ်ဆိုတော့အလုတ်တင်ဆရာမရန်ကုန်မှာလာဆင်းတယ်ဆင်းပြီးတော့ဖွေရတယ်ဆရာဝန်တယောက်ဖြစ်လာခဲ့ပြီမဲ့လေအဆင့်တက်တစ်ခါမှမရခဲ့ဘူးတဲ့အကြောင်းကိုပညာရေးနဲ့ပတ်သက်ပြီးပို့ပွင့်လင်းလင်းပြောပြခဲ့ပါသေးတယ်ကျောင်းတော့ကတော့ကျွန်တော်ကဟိုကပြောရမယ်ဆိုလူအခန်းထဲမှာအဆင့်9နဲ့10ကြားပဲကျွန်တော်ကအမြဲရတယ်စုကအမတွေကတော့များတယ်သူယူရတယ်ကျွန်တော်စုဝေးဝဲသွားရင်သူတို့စုယူပြီးသွားရင်ကျွန်တော်ကတက်ဖို့ရတယ်လေတက်ရတဲ့ခါကျရင်မောင်နှမရရင်သူတို့ကစုက၄၅စုဆိုတော့ကျွန်တော်ကဝိုင်းပယ်ပြီးအဲ့တော့ကျွန်တော်ကနှစ်တိုင်းတက်ဖို့ထဲမှာစုကရပြီးသားပဲဂိမ်းဆော့လိုက်ကျွန်တော်အဲ့တငယ်ချင်းနဲ့ဆော့လိုက်ဆိုတော့စားလည်းရိုက်ပြီးတင်ရတာကျွန်တော်ငယ်မောင်နှမကငယ်ဆိုတော့အတင်းကြက်ခိုင်းတာပေါ့နော်အဲ့ငါး၃၀ကြာပဲကျွန်တော်အဲ့လိုကြောင်းတော့ကတစ်ခါမှစုအဲ့လိုမျိုးဟိုအစက်တက်နေတုံးတစ်ခါမရဘူးဒါပေမဲ့ဟိုဘာပဲရဘူးလားကျွန်တော်ပကြီးဆွဲရပါတော့ကြောင်းလိုက်ရွေးစင်ငွေတော့ကတော့လေပါတယ်ချက်တောင်ရတာတို့အဲ့လိုအစော့တဲ့ဘိုင်းပဲကျွန်တော်ပူအားတန်းလူတိုင်းမှာတငယ်ချင်းတွေရှိတတ်ကြသလိုသူမှလည်းတငယ်ချင်းတွေများစွာရှိခဲ့ပြီးငယ်တငယ်ချင်းတွေနေကတော့တစ်ခါတလေနဲ့ပြန်ပြစ်မှတွေ့တတ်ကြတာရှိပေမဲ့အထက်တန်းကျောင်းသားဘဝနဲ့တက္ကသိုလ်ကျောင်းသားဘဝမှာတော့အဆောင်အတူနဲ့တငယ်ချင်းတွေများစွာနဲ့ဂုတိအဆက်အသွယ်မပြတ်ရှိနေစေဖြစ်တယ်လို့သူကဆိုပါတယ်ငယ်တငယ်ချင်းတွေနေတော့နေသွားပြီဒါပေမဲ့
ရှိပါသေးဟိုပါဘောနော်ဒီအလဲတန်းကြောင်းမူလတန်းကြောင်းကတငယ်ချင်းတွေကတော့ရှားသွားတယ်ဒီများတာဒီပါများတယ်ဒီအထက်တန်းကြောင်းပေါ့နော်အထက်တန်းကြောင်း၈တန်း၉တန်းအလောက်ကတငယ်ချင်းတွေဟိုတက်ကတူတော့ကတငယ်ချင်းပေါ့နော်အဲ့သူတို့နဲ့တော့အဆက်အသွယ်များတယ်ငယ်တော့တငယ်ချင်းတွေကနေရလေနေရဆိုတော့လေဝေးသွားတာပေါ့ကျွန်တော်ဟိုရှမ်းပြည်ပြန်တဲ့ခါကျရင်တော့အဲကြုံကြရင်တွေ့တာပေါ့သူဘွားရဲ့အရေးအကြီးဆုံးအစိပ်ပိုင်းတွေထဲမှာတငယ်ချင်းတွေလည်းပါဝင်နေပြီသူဘွားအချိန်တော်တော်များများဟာမူလာတဲ့အရွယ်ကနေတက္ကသိုလ်အထိတငယ်ချင်းတွေနဲ့ပဲအများဆုံးပေါင်းသင်းနေထိုင်ခဲ့ရပြီးအခုချိန်ထိညီအကိုမောင်နှမလိုချစ်ရတဲ့အကြောင်းအတူတက်အဆောင်အတူနဲ့တငယ်ချင်းတွေအများကြီးရှိခဲ့တယ်လို့လက်ရှိအချိန်မှာတော့အနုပညာအတူလှုပ်ဖြစ်ကြတဲ့တငယ်ချင်းတွေနဲ့အများဆုံးတွေ့ဖြစ်နေတယ်လို့လည်းတငယ်ချင်းတွေနဲ့ပတ်သက်ပြီးသူကပြောပြပါဗျာ။တငယ်ချင်းကတော့ကျွန်တော်တို့ကတော့အများကြီးရေးပါပါတယ်ဆိုကျွန်တော်ကငငယ်တည်းကဟောတငယ်ချင်းလဲမတ်တာပေါ့နော်ဆိုတော့ကျွန်တော်မှာဆော့ဖို့ကအဲမောင်နှမတွေမှာဆိုတော့အမနှစ်ယောက်ရှိတယ်အမနှစ်ယောက်ရှိတယ်ပြီးရင်ကျွန်တော်ကအဲယောက်ျားလေးဟောမရှိယောက်ျားလေးအဲဟိုမောင်နှမတွေမှာမရှိပေါ့နော်ဖေမီကလည်းသူ့လုံးနဲ့သူမအားဘူးဆိုတော့တငယ်ချင်းနဲ့ပဲကျွန်တော်ကနေရများတယ်တငယ်ချင်းဒီနဲ့ဆော့လို့တော့မှအင်းကပြောတယ်ကျွန်တော်တငယ်ချင်းတွေနဲ့ပဲနေတယ်ပေါ့နော်သူတို့နဲ့ထိပ်ပြီးတော့မနေဘူးပေါ့နော်ဟိုမောင်နှမတွေမှာထိပ်ပေါင်းကြအမတွေဆိုတော့မိန်းကလေးဆိုတော့သူတို့အဖော်ရတာပေါ့ကျွန်တော်ယောက်ျားလေးတယောက်ပဲပါတော့လေအဲ့နဲ့ကျွန်တော်အဖေမရှိရတော့ရောပြီးတော့မှအမရလည်းတော့သူကြောင်းထွက်သွားတော့ကျွန်တော်အိမ်မှာအဖေကလည်းအဲစေကန်းနေပါနဲ့အမေကလည်းခီးသွားပါဆိုကျွန်တော်အကောင်လေးနဲ့ပေါင်းတယ်ကျွန်တော်ဟိုကလေခွေးလေးပါငွေတယ်တက်ကတူတက်တော့လေကျွန်တော်မန်းလေးမှာတော့တက်တော့အမအဆောင်လေးရတယ်အဆောင်နဲ့တငယ်ချင်းတွေပဲဆယ်ရက်မှလည်းအဆောင်ဆောင်လည်းယောက်ျားလေးဆောင်ဆိုတော့အိမ်မှာဟိုညီကိုလိုပဲပေါင်းရတယ်အယောက်50လောက်ရှိတယ်ပေါ့နော်ကျွန်တော်ဆယ်ရက်ကြောင်းသားအယောက်50လောက်နဲ့အဲတနစ်ပြီးတော့စေကြောင်းတက်တော့လေတောက်လျှောက်မန်းလေးမှာတငယ်ချင်းပဲတငယ်ချင်းနဲ့ပဲနေခဲ့တာပေါ့နော်တငယ်ချင်းနဲ့ကျွန်တော်ဘွားရဲ့အစိပ်ပိုင်းအကြီးပါပဲတက္ကသိုလ်ကျောင်းသားဘွားမှာတော့မန္တလေးကျောင်းသားဘွားက feeling အပြည့်ရရှိခဲ့ပြီးတော့သူ့ဘွားရဲ့အပျော်ဆုံးချိန်ဖြစ်ခဲ့တယ်လို့ဘောလုံးအကစားကိုပုံမစိတ်ဝင်စားခဲ့ပြီးတော့လက်ရွေးစဉ်ဘောလုံးသမားတယောက်ဖြစ်ဖို့အတွက်အိမ်မက်ရှိခဲ့ပေမဲ့မမျှော်လင့်မဲ့အနုပညာသမားတယောက်ဖြစ်လာခဲ့တယ်လို့သူကဆိုပါတယ်မတရားတော့ထုံးစံတိုင်းကျွန်တော်တို့ဆိုင်ကယ်နဲ့နေဆုံရောက်တယ်ပေါ့နော်မန္တလေးကဆိုပြင်းလွင်တက်လိုက်ကျွန်တော်ဒီ main combat သွားတယ်ကျွန်တော်မန်လီမှာတော့ညလုံးလဲကျွန်တော်လင်းလေတာပေါ့နော်တကယ်ချင်းနဲ့လေးတယ်လျှောက်သွားကြတာပေါ့နော်လျှောက်သွားပြောဖို့ကောင်းတယ်အခုလိုလဲမဟုတ်သေးမန်လီအဲ့တော့ကျွန်တော်အဲ့လောက်ဟိုတလာပပတတရာကြီးမဟုတ်သေးအဲ့တော့ကတော့နည်းနည်းလမ်းနေလဲမကောင်းဘူးဒါပေမဲ့ပြောတာပဲမန်လီကတော့ကျွန်တော်အကြောင်းတက်တဲ့ချိန်တော့အပျော်ဆုံးချိန်ငယ်တော့မသိမန်လီရောက်တော့အကြောင်းတက်ရင်လည်းကျွန်တော်ဘောလုံးသမားဖြစ်ချင်တာပေါ့နော်မန်လီကဘောလုံးသမားဖြစ်ချင်ဘောလုံးဘိုးဝင်တော့အမဒါမန်လီကလည်းဟိုနေကအယမ်းပူတော့လေဘောလုံးကတော့ကန်ရင်လူကမလွယ်ဘူးအဲ့ဒါကျွန်တော်လည်းခင်းထဲမှာကန်ကြတာပေါ့နော်အနုပညာလောကတွေကိုအနုပညာမျိုးမျိုးမရှိပဲအစိမ့်သက်သက်ဝင်ရောက်ခဲ့ရမှာစေးကမဏီကြောင့်ညာမော်ရယ်ပြန်ပွဲတွေမှာစုရရရှိခဲ့ပြီးမဂဇင်းကာဝါပုံများရိုက်ကူးခဲ့ရမှာတဆင့်ဗီဒီယိုစကားများရိုက်ကူးခဲ့ပြီးအနုပညာလောကတွေကိုစတင်ဝင်ရောက်ခဲ့တဲ့အကြောင်းကိုလည်းသူကပျော်ရွှင်ကြည်နူးစရာဖြစ်ပျက်ကလေးတွေအဖြစ်တက်တက်ကြွကြပြောပြခဲ့ပါတယ်ရှင်နောက်ဆုံးနေ့မှာပြန်ပွဲတော့ပြိုင်တဲ့အချိန်မှာကိုကအစင်မော့စေးကမဏီကပွဲမှာတက်ရတဲ့အချိန်ကစပြီးတော့ကျွန်တော်စင်မောရောက်ဘူးသွားတာပေါ့နော်ကျွန်တော်ကဟိုပွဲသွားမယ်ဆိုရင်ကို့အထုပ်ကိုထမ်းပြီးသွားလိုက်တယ်ပွဲကို့အထုပ်ကိုထမ်းပြန်သွားကျွန်တော်ဆိုလေဘယ်သူမှလည်းမလိုက်နိုင်ဘူးပေါ့နော်အဖေမေကလည်းသူ့လုံးနဲ့နေမှာဆိုတော့အလုံးစုံတငယ်ချင်းပဲခုနကျွန်တော်တငယ်ချင်းတွေကတော့လိုက်ပြီးတယ်အချို့အားရတငယ်လိုက်ပြီးတယ်ဒီပွဲဒီတယောက်လိုက်ဟိုတယောက်လိုက်ဆိုတော့ကိုကအဲသဘောပေါက်လာတာဟိုသူများလောက်ဟိုဖြစ်ချင်တဲ့အလုပ်ပေါ့နော်ဆန္ဒရှိတဲ့အလုပ်ကိုကိုလည်းအလေးနဲ့ထားပြီးလုပ်ရမယ်ပေါ့နော်ပွဲပြန်ပြီးတော့နောက်ပိုင်းအလုပ်ခွင့်လည်းရလိုက်လဲကျွန်တော်သိချာဟိုစူးစမ်းဖြစ်တယ်လှုပ်ဖြစ်တယ်ဟိုလှုပ်ရုံနဲ့ပဲဒီဇလန်ရိုက်ဖြစ်တယ်ဒီဖြစ်သွားတာပေါ့နော်ဒီရိုက်ဖြစ်ဖို့ဆိုတာလဲဟိုဘလို့မဟုတ်ကိုယ်နဲ့အဆက်တယ်လို့လည်းမသိဟိုလှုပ်နိုင်မယ်လည်းမထင်ဘူးဒါပေမဲ့အဲ့လိုစူးစမ်းနေတော့တစိမိတစင်တော့ဟိုပညာတွေထက်လို့ချင်းလဲဟိုလောဘနဲ့တက်လာတာပေါ့နော်နောက်ပိုင်းဖြည်းဖြည်းနဲ့အဲအကြောင်းအခုအထိလှုပ်ဖြစ်သွားတာမိမတရားရဲ့ဖွင့်ဟဝင်ခံချက်ရုပ်ရှင်စကားရိုက်ကူးခဲ့တာနဲ့ပတ်သက်လို့လေသူကအခုလိုပဲပြောပြထားပါတယ်။ဟုတ်ပါမိမတရားရဲ့ဖွင့်ဟဝင်ခံချက်ကကျွန်တော်ဆီမဂျူးရဲ့နာမည်ကြီးဝတ္ထုပေါ့နော်။ဆီမဂျူးကကျွန်တော်တို့ဟောကျွန်တော်လည်းလေးစားရတယ်ဆီမကြီးအမျိုးသမီးခံစားချက်တွေသူကအသားပြီးလဲရေးတယ်ပေါ့နော်ဆီမခေလဲမီ။အဲ့တော့သူဦးရရမယ်ဆိုပြောတာပေါ့ဆီမရရမယ်ပြောတယ်။ဦးမီဘွားကပဲခေါ်တာပါ။ဦးမီဘွားတို့ဟိုကို့ဆရာအရင်ပဲဆိုတော့ကျွန်တော်အဲ့မှာဟိုပါမယ်ခံရလဲဆီဝန်ပဲ။အဲ့မှာဆီဝန်ကိုအောင်မနော်ဆောင်ဝင်ရရမယ်ဆိုတော့ဝတ္ထုကိုဖတ်တယ်ဖတ်ပြီးတော့မှဝတ္ထုတွေကဇလန်ထဲကသူဟိုဇက်ကောင်3ယောက်ဆိုရင်3ယောက်နဲ့နီးစားအောင်ကိုမွေးရတာပေါ့နော်အဲ့ဒီအပိုင်းနေပြီးတော့ပညာဘူးရပါတယ်အဲ့မှာပါတယ်တျုပ်ဆောင်ကျွန်တော်နဲ့ပါတယ်တျုပ်ဆောင်2ယောက်ဆိုလဲသူတို့ကတျုပ်ဆောင်အရန်ယူတွတ်တဲ့သူတွေမှာပါတယ်ပေါ့နော်မွေးဘွားလည်းအရန်တင်တယ်တင်တော့
ဟိုကိုကလည်းအရန်ယူဆရပြီးရုပ်ရှင်ကားဖြစ်သွားတဲ့ခါကျတော့ပို့ပြီးတော့ဈေးကြီးတယ်ပြင်ဆင်မှုလည်းအများကြီးလုပ်ပါတယ်အဲ့ကားအတွက်လည်းကျွန်တော်ပြင်ဆင်မှုကြိုပြီးတော့တကယ်ချင်းခုနမန်းလေးကငွေကကျွန်တော်ကိုမျက်မြောက်ပေးခဲ့တကယ်ချင်းကိုယူထုရန်ဖတ်တယ်ကျွန်တော်သူ့နဲ့နေ့တိုင်းစကားပြောပေါ့နော်သူ့ကိုဖုန်းဆက်ပြီးတော့ဝတ္ထုအကြောင်းနဲ့မေးတယ်ပေါ့နော်ဘယ်လိုဘာညာသူ့ကာရိုက်တာကိုတည်တည်ချာချာအဲ့ဒီမှာကျွန်တော်စပြင်မှုလားပြင်မှုလားလေအဲ့မိမတယောက်စကားလေးကသူရိုက်ရအောင်အများကြီးပဲဒါပေမဲ့သူတို့ဟိုပြန်ဖြတ်လိုက်ချုံလိုက်တဲ့အခန်းကြီးပါသွားတယ်အများကြီးရှိတာပေါ့နော်အဲအဲ့ဆက်လန်းလေးကျွန်တော်ကြိုက်ပါတယ်အဲ့ကားမျိုးလေးလည်းအခွင့်အခါရရင်ဟိုထပ်ပြီးတော့ရရှင်ပါလေပရိသတ်တီစီသူ့ရဲ့အနုပညာစွမ်းအားတွေကိုခြားပြခွင့်ရရှိနိုင်မယ်ရုပ်ရှင်ဇာတ်ကားတွေရိုက်ကူးထားပေမဲ့လေအကြောင်းမျိုးနဲ့ယုံတင်ပြသခွင့်မရပဲနှောင့်နှေးနေတာဟာဝန်ထဲစိတ်ပြက်စရာဖြစ်ခဲ့ရတယ်လို့သူကစိတ်မကောင်းစရာစကားပြောပြခဲ့ပါတယ်အဲကားကမများဘူးကျွန်တော်ရုပ်ရှင်ဆိုရင်ကျွန်တော်တို့ထွက်ပြီးသားပါဘောနော်ပထမဆုံးကားရတဲ့အားဆိုမထွက်ဘူးကျွန်တော်ပထမဆုံးရတဲ့ကားဟိုကနဲ့ဦးမီးပွားနဲ့ပဲဒါရိုက်တာဦးမီးပွားရယ်ပြီးတော့ဟိုနေမင်းပြီးတော့ရွှေမော်တီရွှေမော်တီအမျိုးစုံမြတ်သူစားနော်သူကားကြီးပဲနော်အဲကားကြီးရတဲ့အဲကားနာမည်ကရေရဆက်ဆက်မိုးလို့ခေါ်တယ်သူလဲဝတ္ထုကနာမည်ကြီးဝတ္ထုပဲအဲကားလည်းပထမဆုံးကားဒုတိယခုနထွက်သွားတဲ့ဟိုအဲမိမတယောက်မိမတယောက်ဖွင့်သွားခါချက်ပေါ့နော်ထွက်တဲ့နောက်တကားဟိုလာဗန်ဒါရိုက်တာကျွန်တော်ဟိုတက္ကသိုလ်ကျောင်းသားကားပဲရဲရအောင်ရဲအီချောပူနန်းစုဦးအဲ့ကားလေးဆိုလည်းမထွက်သေးဘူးအဲ့ကားတော့ဒါရိုက်တာနေပိုင်တယ်เนาะကိုနေပိုင်အဲကျွန်တော်တို့အခုရိုက်နေ office diary ရိုက်တဲ့ဟောပေါ့เนาะရိုက်တဲ့ထုတ်လို့ရေးရပါเนาะအဲ့လို့လေးကကျွန်တော်တို့တကားရိုက်တယ်သူတို့ရဲ့ပထမဆုံးရုပ်ရှင်ကိုပိုင်ကားပေါ့เนาะအဲ့မှာကျွန်တော်အစ်စ်တွေအများကြီးနဲ့ရိုက်ထားတယ်ဒါရိုက်တာမင်းခိုင်စိုးစံပြီးတော့အဲ့မှာတိကျဆောင်အစ်စ်တွေပါတယ်အခုနာမည်ကြီးနေတဲ့အဲ့ OD တွေက office diary ကဂျာကြီးတို့လည်းပါတယ်ဝင်နိုင်တာလည်းပါအဲကားမှာပေါ့နော်ကျွန်တော်ရိုက်ခဲ့2020 January February မှာရိုက်တာအဲကားရိုက်နေတန်လန်ပြီးကနေလောက်မှာကိုဗစ်ဖြစ်သွားအဲကားလည်းတန်လန်ပေါ့နော်ရုပ်ရှင်ကားကြီးပေါ့ပြုံးလင်မှာသွားရတဲ့အဲကားမမထိတ်နဲ့မွေးဆိုင်ဆိုရှိတယ် MRT4 မှာပြသွားမခိုင်သိင်းကြီးနဲ့အဲအဲ series တစ်ခုမမိတလောက်ကတလောက်ပဲကျွန်တော်အများကြီးတော့မရိုက်ဘူးဒီကားလောက်ပဲရိုက်ခဲ့အနည်းပညာအလုပ်တွေကိုတံမိုးထားမြန်လို့ရတဲ့အလုပ်ဖြစ်တာကြောင့်ဘလို့အခက်အခဲတွေပဲရှိနေပါစေရှေ့ဆက်လုပ်သွားနိုင်အောင်ကြိုးစားသွားမှာဖြစ်တယ်လို့လဲမော်ရယ်သေးဦးဆောင်စိုင်းစီတန်ခန်းကဆိုခဲ့ပြီးဆယ်လူတရားမြန်မာပြည်သက်တွေကိုခုလိုပဲနှုတ်ဆက်စကားပါခဲ့ပါသေးတယ်ဆယ်လူတရားမြန်မာကိုဟိုဟာအားပေးနေတဲ့ပြည်သက်တွေအားလုံးလည်းကျွန်တော်ဘာအခက်အခဲတွေပဲကြုံကြုံပေါ့နော်တစ်ချိန်ကြရင်တော့ကျွန်တော်ပြန်ပြီးတော့အဆင်ပြေမဲ့ရက်ကိုအကောင်းမြင်ပြီးတော့အားတင်းပြီးတော့ဟိုဟာစောင့်နေကြပါအားလုံးအဆင်ပြေလာပါလိမ့်မယ်လို့ဟိုအားလုံးအားပေးချင်ပါတယ်ကျွန်တော်လည်းဒီဘလောက်ထိအခက်အခဲကြုံကြုံဟိုဒီတက်ကောင်းတဲ့နေ့ဆိုတာရှိလာမှာပဲဗောနော်နောက်ဆုံးဒီတက်ကောင်းတဲ့နေ့ရောက်လာအောင်ဆူတောင်းရင်းနဲ့အဲ့ဒီနေ့ကိုလည်းကျွန်တော်တို့အားတင်းထားရင်းနဲ့ဖြတ်တန်းကြပါလို့ကျွန်တော်အားပေးချင်ပါတယ်အခုတင်ဆက်ပေးခဲ့တဲ့ဆရာဝန်မော်ရယ်သီယိုဆောင်ဆိုင်းစီတန်ခမ်းရဲ့အနုပညာဘဝအထောက်ပတ်တိအကြောင်းအရာတွေကိုသိခွင့်လိုက်ရလို့ကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကျေနပ်လိမ့်မယ်လို့ယုံကြည်ပါတယ်ရှင်